မင်္ဂလာညချမ်းပါရှင်ဒီကနေ့မြန်မာတက္ကရာ1384ခုကဆုံလာဇန်း10ရက်ခရစ်တက္ကရာ2022ခုနှစ်မေလ9ရက်တနင်္လာနေ့ညသတင်းတွေကိုကျမຫນွေဦးကန်းကုန်နဲ့ကျွန်တော်ကျော်ຫນွေဦးတို့ကဖတ်ကြားတင်ပြသွားမှာဖြစ်ပါတယ်အကျန်းဖတ်ဆရာဇဝေးကောင်းဆောင်မင်းအွန်လိုင်းမတရားရယူသိမ်းဆီးထားတဲ့အင်အားလန်းချက်အမှတ်14အတွက်အစုရှယ်ယာတွေကို NUG အစိုးရရောင်းချရာမနေ့ကမေလ10ရက်နေ့အထိ3ရက်အတွင်းကန်ဒေါ်လာ2သန်းအထိရရှိခဲ့တယ်လို့သိရပါဗျ။အစုရှယ်ယာရောင်းချမှုကိုမေလ6ရက်နေ့ကစတင်ရောင်းချခဲ့တာဖြစ်ပြီးပထမ2ရက်မှာဒေါ်လာ1သန်းသာရရှိခဲ့ပေမဲ့တတိယရက်မှာတော့တစ်ရက်အတွင်းဒေါ်လာ1သန်းအထိရရှိခဲ့တယ်လို့ NUG ရဲ့စီမံကိန်းဗန္ဓာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနဝန်ကြီးဦးတင်ထွန်းနိုင်ကပြောကြားလိုက်ပါတယ်။14အင်အားအစုရှယ်ယာရောင်းအားက82နာရီအကြာမှာဒေါ်လာ1သန်းပြည့်သွားပါပြီ။တနည်းအားဖြင့်အကျန်းဖတ်စစ်ကောင်းဆောင်ရဲ့အိမ်နဲ့ချမ်းမြေ20ရာခိုင်နှုန်းကိုပြည်သူက3ရက်အတွင်းပြန်လည်သိမ်းပိုက်နိုင်လိုက်တာပါပဲ။နာရီမိနစ်စက္ကန့်နဲ့မျှဝယ်လိုအားတွေတရရိတ်တက်နေတာမို့မူလရည်မှန်းထားတဲ့ဒေါ်လာ10သန်းပြည့်ဖို့ရက်တရပတ်နဲ့ချီပြီးကြာမဲ့ပုံမရှိပါဘူးလို့၎င်းကပြည်သူတွေကိုအသိပေးခဲ့ပါတယ်။ကမ္ဘာတစ်လုံးမှာရှိတဲ့အယောင်ကိုယ်စားလှယ်တွေအလုံးနေမအားညမအားလက်မလည်နိုင်အောင်ရောင်းချပေးနေရတယ်လို့လည်းဆိုထားပါတယ်။အကျန်းဖတ်ရာဇဝတ်ကောင်းဆောင်မင်းအွန်လိုင်းမတရားသဖြင့်ရယူထားတဲ့ဆက်လင်းမြင်းဆောင်အင်အားလန်းအိမ်ဟာကာလပေါက်ဈေးနဲ့ဆိုရင်အမေရိကန်ဒေါ်လာ30တန်းရှိတာဖြစ်ပါတယ်။ဒါကိုကာလတန်ကြီးရဲ့3ပုံတစ်ပုံကန်ဒေါ်လာ10တန်းနဲ့အစုရှယ်ယာတစုကိုဒေါ်လာ100အဖြစ်အစုရှယ်ယာ3000တိတိရောင်းချဖို့ NUG ကကြေညာထားတာပါ။အခုလိုရောင်းချရတာဟာအကျန်းဖတ်စစ်ကောင်စီကသိမ်းယူထားသောတပ်ပိုင်မျိုးဆိုင်ရာအခြေခံမူများအပိုက်၄နဲ့အပိုက်၅အရာစီမံဆောင်ရွက်တာဖြစ်တယ်လို့ဝန်ကြီးဦးတင်ထွန်းနိုင်ကပြောကြားထားပါတယ်။ဒီသတင်းကိုတော့ငွေမောင်းတန်သတင်းတော့မောင်မိုးကပေးပို့ခဲ့တာပါ။အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဦးရင်မောအနေနဲ့တွေ့ဆုံဆွေးနွေးစဉ်မှာပေးခဲ့တဲ့ကတိအတိုင်းတလာအတွင်းတရင်စွာအမြင့်ဆုံးလက်နက်တက်ဆင်ပေးဖို့မြမတော်ဝင်ငကားတက်တော် MRDA ရဲ့ဦးဆောင်သူဘူနဂါကမနေ့ကမေလ10ရက်နေ့မှာတောင်းဆိုလိုက်ပါတယ်။ပြီးခဲ့တဲ့မတ်လ13ရက်နေ့ကသူတို့နှစ်ဦးတွေ့ဆုံဆွေးနွေးစဉ်မှာ MRDA လက်အောက်ခံတက်တွေအားလုံးကိုလက်နက်တက်ဆင်ပေးဖို့မဖြစ်နိုင်သေးပေမဲ့တရင်စွာလက်နက်တက်ဆင်မှုကိုတလာအတွင်းစီစဉ်ဆောင်ရွက်ပေးမယ်လို့ကာကွယ်ရေးဝန်ကြီးဦးရင်မွန်ကကတိပေးခဲ့တယ်လို့သိရပါတယ်။လက်ရှိအချိန်မှာအကျန်းဖတ်စစ်ကောင်စီတပ်တွေကဘူနဂါတပ်တွေအခြေပြုရာဒေသကိုဦးတည်ပြီးထိုးစစ်ဆင်ချေမှုတွေပြင်ဆင်နေတာကြောင့်လက်နက်ခဲယံတွေလိုအပ်နေပြီလို့ဘူနဂါကဆိုပါရယ်။ NUG အစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့တရင်တပ်ဖွဲ့တွေဖွဲ့စည်းမှုမှာလည်းစနစ်တကျစည်ရင်သွင်းပူးပေါင်းပါဝင်ခဲ့ပြီးဖြစ်တယ်လို့လည်းဘူနဂါရဲ့ပေးစာမှာဖော်ပြထားတာတွေ့ရပါရယ်။ပြည်သူတွေကရရလက်နက်ဆွဲကင်ပြီးအကျန်းဖတ်စစ်တပ်ကိုခုခံတော်လှန်နေရတဲ့အနေအထားပါ။ဒါပေမဲ့ MOD ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ရရှိတဲ့အလူငယ်တွေအပေါ်လက်နက်ဘယ်ရွေးဘယ်များဝယ်ယူပြီးထောက်ပံ့မှုတွေလုပ်ဆောင်နေရဲဆိုတာရှင်းရှင်းလင်းလင်းမသိရဘူးလို့အမည်မဖော်လိုတဲ့ PDF တပ်ဖွဲ့ဝင်တဦးကဆိုပါရယ်။ကျွန်တော်အမြင်တော့ကြာရင်ပြည်သူတွေရဲ့အလူငယ်ကလက်နက်မဝယ်ရဘဲရဲဘော်တွေစားစီနေတဲ့တဖြည်းဖြည်းကုန်သွားလိမ့်မယ်။ကျွန်တော်တို့လည်းလက်နက်ဆောင်ရင်စားလိုက်တောက်လိုက်လေ့ကျင့်လိုက်နေပဲတနေ့တနေ့အချိန်ကုန်နေရတယ်။ဘသူပြောရမှလည်းမသိဘူးလက်နက်ရရှိရေးကျွမ်းကျင်သူတွေနဲ့တေချာလှုပ်ဆောင်တင်တယ်လို့သူကဆက်ပြောပြခဲ့ပါတယ်ဒီသတင်းကိုငွေမောင်းတန်သတင်းတော့လင်းလင်းကပေးပို့ခဲ့တာဖြစ်ပါတယ်အာနာဒေးအကျန်းဖတ်စစ်ကောင်းဆောင်မင်းအွန်လိုင်းဖိတ်ခေါ်ထားတဲ့ငင်းချမ်းရင်ဆွေးနွေးပွဲမှာတက်ဆိုင်သူများအားလုံးပါဝင်ဆွေးနွေးနိုင်တဲ့အခင်းအကျင်းမဖြစ်တာကြောင့်မတက်ရောက်နိုင်ဘူးလို့ကရင်အမျိုးသားအစည်းအရုံး KNU ကယမနေ့မေလ10ရက်ညပိုင်းမှာထုတ်ပြန်ကြေညာခဲ့ပါတယ်ရေရှည်တည်တံ့ခိုင်မြဲတဲ့ငြိမ်းချမ်းရေးကိုတည်ဆောက်လို့ရင်အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးကိုတည်ဆောက်လို့တဲ့တက်ဆိုင်သူတွေအားလုံးပါဝင်နိုင်မဲ့တွေ့ဆုံဆွေးနွေးအဖြေရှာမှုမျိုးဖြစ်ဖို့လိုတယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါ့အပြင်ငြိမ်းချမ်းရေးတွေ့ဆုံဆွေးနွေးရမှာယုံကြည်မှုတည်ဆောက်ရေးဟာမရှိမဖြစ်အခြေခံတစ်ခုဖြစ်တာကြောင့်အကျန်းဖတ်စစ်ကောင်စီအနေနဲ့ပြည်သူလူထုကိုလေးစားတန်ဖိုးထားရမယ်လို့လည်းဆိုပါတယ်။စစ်ပွဲတွေအကြမ်းဖက်တိုက်ခိုက်မှုတွေဖမ်းဆီးညှဉ်းပန်းနှိပ်စက်မှုတွေကျေးရွာတွေကိုမိရှို့ဖျက်ဆီးမှုတွေလက်နက်ကြီးပစ်ခတ်မှုတွေနဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်နေတာတွေကိုရပ်တန့်ရမယ်လို့လည်း KNU ကထောက်ပြခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကို MCA လက်မှတ်ရေးထိုးထားတဲ့မြန်မာနိုင်ငံဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးကျောင်းသားတပ်မတော် ABSDF ကလည်းတက်ရောက်မှာမဟုတ်ဘူးလို့ပြီးခဲ့တဲ့ရက်ပိုင်းကသတင်းထုတ်ပြန်ခဲ့ပါသေးတယ်။
ဒါ့အပြင်ကချင်လွတ်လပ်ရေးအဖွဲ့ KNO ကရင်ပြည်အမျိုးသားများတိုးတက်ရေးပါတီ KNPP နဲ့ချင်းမျိုးသားတပ်ဦး CNF တို့ကအကြမ်းဖက်စစ်ကောင်စီရဲ့ငြင်းချမ်းရေးဆွေးနွေးပွဲကိုမတက်ရောက်နိုင်ကြောင်းအသီးသီးထုတ်ပြန်ကြေညာခဲ့တာတွေ့ရပါတယ်။ဒီသတင်းကိုငွေမောင်းတန်သတင်းတောက်နောင်ဘူကပေးပို့ခဲ့တာဖြစ်ပါတယ်။စကိုင်းတိုင်းပလဲမြို့နယ်မှာဒီကနေ့မေလ9ရက်နေ့မနက်ပိုင်းကတော်လန်ကဗျာဆရာခက်တီကြဆုံခြင်းတနည်းပြည့်အဖြစ်ဆရာနာရှင်ဆန့်ကျင်ရေးပလဲလူလူတပိတ်ကိုဒေသခံပြည်သူတွေနဲ့မုံရွာလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီတို့ပူးပေါင်းပြုလုပ်ခဲ့တယ်လို့သိရပါဗျ။တော်လန်ကဗျာဆရာခက်တီရဲ့သူတို့ကခေါင်းကိုပြစ်တယ်တော်လန်ရေးကနှလုံးသားမှာရှိတာသူတို့မသိကြဘူးဆိုရဲစာရန်ကိုကင်ဆောင်ပြီးခြိတက်ဆန္ဒပြခဲ့ကြပါဗျ။ဒါအပြင်လူလူတပိတ်တိုက်ပွဲအရေးပါပုံနဲ့ Federal Charter ပါမူဝါဒတွေနိုင်ငံတော်ကိုဆက်လက်တည်ဆောက်သွားမယ့်အကြောင်းအစရှိတဲ့နိုင်ငံရေးတရားတွေကိုမုံရွာလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီဝင်တွေနဲ့ပလဲလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီဝင်တွေကဟောပြောခဲ့ကြတယ်လို့ဆိုပါတယ်။ဆက်လက်ပြီးကဗျာဆရာခက်တီရဲ့တော်လန်ရေးရဲဘော်ရဲဘက်တွေကအမတ်တရကဗျာတွေရုတ်ဆိုခဲ့ကြတဲ့အပြင်ခက်တီရဲ့လွမ်းမောပွေတော်လန်ရေးလှုပ်ဆောင်ချက်တွေကိုလည်းပြန်ပြောင်းပြောခဲ့ကြပြီးတပိတ်စစ်ကြောင်းကိုအောင်မြင်စွာအဆုံးသတ်နိုင်ခဲ့တယ်လို့ပလဲလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီကသတင်းထုတ်ပြန်ထားပါရယ်။ဒီသတင်းကိုတော့ငွေမောင်းတန်သတင်းတောက်နှင်းမြကပေးပို့ခဲ့တာဖြစ်ပါရယ်။စကိုင်းတိုင်းစလင်းကြီးမြို့နယ်မှာမေလ9ရက်နေ့မနက်ပိုင်းကစလင်းကြီးရဲစခန်းအတွက်ရိတ်ခါလာပို့တဲ့အကြမ်းဖက်စစ်တပ်ရဲ့ရေရင်တစည်းကိုပြည်သူ့ကာကွယ်ရေးတပ်တွေကဂျားဖြတ်တိုက်ခိုက်ခဲ့တာကြောင့်ကမ်းမကတ်ရဲပဲမောင်းနှင်ထွက်ပြေးသွားတယ်လို့သိရပါရယ်။အခုလိုတိုက်ခိုက်ခဲ့တာကြောင့်ဆလင်းကြီးရဲစခန်းအတွင်းမှာစကန်ချထားတဲ့အကြမ်းဖက်စစ်အုပ်စုဘက်ကလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုနှစ်ဖက်ညှက်ပြီးပြန်လည်တိုက်ခိုက်ခဲ့ပေမဲ့အထိကိမ်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါဗျ။ရေရင်ကိုတိုက်ခိုက်ချိန်မှာအကြမ်းဖက်စစ်သားတွေအထိနာခဲ့တာကြောင့်တေဆုံးသူတွေရှိနိုင်ပေမဲ့အရေးအတွက်ကိုတော့မသိရှိရသေးဘူးလို့ဆလင်းကြီးဂျီဇက် Local PDF ကသတင်းထုတ်ပြန်ထားပါဗျ။ဒီသတင်းကိုတော့ငွေမောင်းတန်သတင်းတောက်ငငယ်ကပေးပို့ထားတာပါ။